င်္ဂလာပါရှင်ကျမမိုးမြင့်စင်ပါ DVB ရုပ်မြင့်တန်ကြားရဲ့မနက်9နာရီသတင်းတွေကိုတင်ဆက်ပေးပါရမယ့်ရှင်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရပါဦးမယ်ရှင်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်တို့ဟာပါတီစည်းရုံးရေးလုပ်ငန်းတွေနဲ့နယ်မြေစည်းရုံးရေးလုပ်ငန်းတွေစတင်ဆောင်ရွက်တော့မယ်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကကြေညာလိုက်ပါတယ်ဇူလိုင်2ရက်နေ့နေပြည်တော်မှာကျင်းပတဲ့NLD ပါတီဘ ਹੁ အလုံးမှုဆောင်အစည်းအဝေးဆုံးဖြတ်ချက်အရပြည်သူတွေနဲ့အဖွဲ့ချုပ်ပါတီဝင်တွေကိုအခုလိုအတိပေးကြေညာလိုက်တာလို့ဆိုပါရစေ။ပြည်ထောင်စုအစိုးရအဖွဲ့ဝင်တဦးဦးဟာရွေးကောက်ပွဲမှာကိုယ်စားလှယ်လောင်းအဖြစ်ပါဝင်ရွေးချယ်ခံမဲ့သူဖြစ်ပါကနိုင်ငံသားတဦးရဲ့ရွေးကောက်တင်မြှောက်ပိုင်ခွင့်မဆုံးရှုံးစေဖို့ဇူလိုင်တရက်ကစပြီးရွေးကောက်ပွဲဆိုင်ရာပါတီစည်းရုံးရေးလုပ်ငန်းတွေ၊နယ်မြေစည်းရုံးရေးလုပ်ငန်းတွေဆောင်ရွက်ခွင့်ရှိကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ကြေညာခဲ့ပါတယ်။ဒီလိုကြေညာထားပြီးဖြစ်တာကြောင့် NLD ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်နဲ့ဒုဥက္ကဋ္ဌဦးဝင်းမြင့်တို့နယ်မြေစည်းရုံးရေးပါတီစည်းရုံးရေးလုပ်ငန်းတွေကိုစတင်လှုပ်ဆောင်တော့မယ်လို့ NLD ထုတ်ပြန်ချက်အရသိရပါတယ်ရှင်။ COVID-19 ကာလအတွင်းရွေးကောက်ပွဲအကြိုမဲဆွယ်စည်းရုံးရာမှာလူစုလူဝေးမဖြစ်ပွားအောင်စီမံလှုပ်ဆောင်ဖို့ရွေးကောက်ပွဲကော်မရှင်ရဲ့လုပ်ငန်းလမ်းညွှန်ချက်ထဲမှာထုတ်ပြန်ထားတာမရှိတာကြောင့်အခက်အခဲတွေရှိနေတယ်လို့နိုင်ငံရေးပါတီတွေကဆိုပါတယ်ဒီသတင်းကိုတော့နန့်ခိုင်ပြပို့ထားပါတယ်ရှင်2020အထွေထွေရွေးကောက်ပွဲကိုလာမယ့်နိုဝင်ဘာ10ရက်မှာကျင်းပသွားမယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကနေဇူလိုင်1ရက်နေ့ညပိုင်းကထုတ်ပြန်ကြေညာလိုက်ပါတယ်ပါတီတွေအနေနဲ့ဇူလိုင်1ရက်နေ့ကစတင်ပြီးရွေးကောက်ပွဲဆိုင်ရာပါတီစည်းရုံးရေးလုပ်ငန်းတွေကိုဆောင်ရွက်ခွင့်ရှိကြောင်းကြေညာထားပါတယ်ရွေးကောက်ပွဲကော်မရှင်အနေနဲ့သဆိုင်ရာကျန်းမာရေးဌာနရဲ့ထုတ်ပြန်ချက်လမ်းညွှန်ချက်တွေကိုရွေးကောက်ပွဲစီမံခန့်ခွဲမှုမှာမဖြစ်မနေထပ်တွင်းစဉ်းစားပေးဖို့လိုအပ်နေတယ်လို့နိုင်ငံရေးပါတီတွေကထောက်ပြပြောဆိုနေတာပါကိုဗစ်ကာလအတွင်းမျက်စက်စည်းရုံးရာမှာကျန်းမာရေးဆိုင်ရာကာကွယ်မှုနဲ့ပတ်သက်ပြီးတိတိကျကျထုတ်ပြန်ပေးတာမရှိရကြောင်းမျက်စက်စည်းရုံးဘုတ်ဂျိုတင်ပြင်ဆင်မှုတွေမလုပ်ဆောင်နိုင်သေးဘူးလို့ဆိုပါတယ်။စည်းရုံးရေးနဲ့ပတ်သက်ပြီးဘာမှဂျိုတင်ပြင်ဆင်နိုင်ခြင်းမရှိသေးဘူး။အဲဆိုတော့ COVID-19 နဲ့ပတ်သက်ပြီးတော့မှကျန်းမာရေးဆိုင်ရာတောင်းလျှောက်မှုကျန်းမာရေးဆိုင်ရာကာကွယ်မှုကိုဘယ်လိုပုံစံမျိုးလုပ်ရမလဲဆိုတာလုပ်ငန်းလမ်းညွှန်ထဲမှာမပါဘူးကြ။ဒီကြောင့်သူရေကောက်ဘွဲကော်မရှင်နဲ့ကျန်းမာရေးဝန်ကြီးဌာနကလုံးဆောင်ရထားပြီးတော့မှကျွန်တော်ကဘာတွေကိုလိုက်နာရမယ်ဆိုတာမရှိဘူးပေါ့နော်အဲ့တော့လုံးဝတော့လက်ကြီးစီအောင်လို့ရပြီလားလူစုကဝေလုံးလို့ရပြီလားဆိုတဲ့ဥစ္စာနဲ့မျိုးကဖြစ်နေပါသေးတယ်ကိုဗစ်ကာလမှာကိုယ်စားလောင်းတွေကမဲဆက်စည်းရုံးမှုကိုကွင်းစင်ဆောင်ရွက်နေခြင်းအစိုးရရဲ့သမတ်ညွှန်ကြားချက်အတိုင်းလူစုလူဝေးမဖြစ်ပေါ်စေရေးအတွက်ကော်မရှင်ကလည်းတိကျတဲ့ညွှန်ကြားချက်တွေထုတ်ပြန်ပေးဖို့တော့လိုအပ်နေတယ်လို့ဆိုပါတယ်ကျွန်တော်တို့ပေးပါတီဒီဘက်ကတည်ထူတာတော့ကိုယ်တည်းလေးကိုယ်စားလောင်းတွေပေါ့နော်ကိုယ်စားလောင်းတွေကိုယ်စားစီယုံးနေကြပါဘူးဒါလည်းကျွန်တော်ရဲ့မိခင်ကျန်တဲ့တော့ပါလားဘယ်လိုလဲပေါ့ဆိုတော့ဒါလည်းတော့ပြရတဲ့ပို့လို့ရတယ်ဟိုညွှန်ရတဲ့တခုကိုကျွန်တော်ကဒီဝိညာဉ်ညွှန်ရတဲ့နေကတော့တော့ပြရတဲ့ဒီချက်ပေါ့ဆိုတော့ကျွန်တော်ဘယ်လိုဆောင်ရအောင်လဲဆိုတော့ဟို clear message တော့လိုက်ပြီးကျေလို့တက်ပြီးပြောင်းလို့မလုပ်ချင်ပါဘူးကျန်တဲ့နေရာရဲ့သမ္မတနေကိုဝေပြရတယ်ရတာကိုလည်းတော့ပြရတယ်ဒီချက်တော့ပြပါရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ကြေညာချက်ဟာပါတီဘက်လိုက်ပြီးထုတ်ပြန်တာမဟုတ်ဘဲကိုဗစ်ကာလအတွင်းနိုင်ငံရေးပါတီတွေအတွက်အချိန်မီကြိုတင်ပြင်ဆင်မှုလုပ်နိုင်အောင်ထုတ်ပြန်ချက်ကိုစောပြီးကြေညာပေးတာဖြစ်နိုင်တယ်လို့ဆိုပါတယ်။ကိုဗစ်ကာလဖြစ်နေတာတော့ဒါတကယ်ပကတိပမာမှာပဲ။နော်။သို့တော်လည်းပဲဒီကိုဗစ်ကာလကိုအကြောင်းပြုပြီးတော့ဟိုရွေးကောက်ပွဲကော်မရှင်ကရွေးကောက်ပွဲကိုနောက်ဆုံးမှာလို့အချိန်ဆွဲမှာလို့အဲ့ဒါမျိုးတွေကိုလည်းစောင့်ကြည့်ပြီးတော့ဝိပါရီရဲ့နိုင်ငံပါတီတချို့ရှိနေတယ်ဗျာเนาะတချို့ကလည်းဒီလိုပဲပုံမှန်အတိုင်းပဲကျင်းပဖို့လိုအပ်တယ်ဆိုတော့ပြောတာဒီလည်းရှိပါတယ်အဲ့တော့ဒီဟာပုံမှန်အခြေခံပြီးတော့နိုင်ငံပါတီဒီအတွက်အတွက်ပေါ့လေအချိန်မီအချိန်နဲ့ပြီးအောင်နောက်တစ်ခါကြိုးကြိုးတင်းတင်းနဲ့လုပ်နိုင်အောင်ဆိုပြီးတော့ဒါကကော်မရှင်ကဟိုလုပ်တာပါပဲမျက်တာလည်းလိုပဲကျွန်တော်ပြောချင်ပါတယ်လာမယ့်2020ပြည်နှစ်အထွေထွေရွေးကောက်ပွဲမှာနိုင်ငံတော်မဲပေးပွင့်ရှိရဲ့မဲဆန္ဒရှင်ပေါင်း38,000တန်းကျော်ရှိနေပြီဒီအတွက်မဲယုံပေါင်း4,000ကျော်ဖွင့်လှစ်ဖို့ရာထားတယ်လို့ပြည်အောင်စုရွေးကောက်ပွဲကော်မရှင်ကပြောဆိုထားပါတယ်ကျမနန်းခိုင်ပါ NLD ပါတီအနေနဲ့2020ရွေးကောက်ပွဲအတွက်မဲဆွယ်စည်းရုံးရာမှာဗိုလ်ချုပ်အောင်ဆန်းရုပ်ပုံတွေကိုဆက်လက်အသုံးပြုသွားမှာဖြစ်တယ်လို့ဒုဥက္ကဋ္ဌနှင့်ဒေါက်တာဇော်မြင့်မောင်ကပြောပါတယ်အနာရပါတီအနေနဲ့အထွေထွေရွေးကောက်ပွဲတွေမှာဗိုလ်ချုပ်အောင်ဆန်းရုပ်ပုံအသုံးပြုပြီးမဲဆွယ်စည်းရုံးနာတွေနဲ့ပတ်သက်ပြီးတော့လာမယ့်ရွေးကောက်ပွဲမှာဗိုလ်ချုပ်ပုံ၃မဲမဆွယ်တင်ဘူးလို့ကြန့်ခိုင်ရေးပါတီဘက်ကဝေဖန်ထားခဲ့တာပါ
ထာနေပတ်သက်ပြီးဒေါက်တာဇော်မြင့်မောင်ကကျွန်တော်တို့ရဲ့တည်တဲ့မှုနဲ့ကျွန်တော်တို့ခေါင်းဆောင်ရဲ့ဖခင်တူအနေနဲ့အမျိုးသားရေးခေါင်းဆောင်တူအနေနဲ့၃နာလို့ဇူလိုင်၂ရက်ကနေပြည်တော်မှာပြုလုပ်တဲ့ဗဟုအလုံးမှုဆောင်အဖွဲ့အစည်းအဝေးမှာပြောပါတယ်။နိုဝင်ဘာ၈ရက်မှာကျင်းပမယ်အထွေထွေရွေးကောက်ပွဲကျင်းပမယ်မဲဆန္ဒနယ်နေရာနဲ့အရေးအတွက်တွေကို ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပြီးခဲ့တဲ့ရက်ပိုင်းမှာပဲထုတ်ပြန်ထားခဲ့ပါတယ်။လာမယ့်ရွေးကောက်ပွဲအတွင်းပြည်ထောင်စုအစင်မဲဆန္ဒနယ်တွေမှာပြိုင်ဆိုင်မှုပုံမှုပြင်းထန်လာပွဲရှိတယ်လို့လည်းဆိုပါတယ်။ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာထားတဲ့မဲဆန္ဒနယ်နေရာတွေမှာပြည်သူ့လွှတ်တော်မဲဆန္ဒနယ်324အမျိုးသားလွှတ်တော်169ရှစ်တိုင်းဒေသကြီးနဲ့ပြည်နယ်မဲဆန္ဒနယ်
po. Nangano timing a young one gene, young old soya pego, tanja tabare, didn't go raw, so more people tabare shame. ကျွန်တော်မြို့မှာရန်ကုန်တိုင်းအစိုးရကရှယ်ယာများဆုံးထည့်ဝင်ထားသလိုဝိုင်းပြည်ရင်စီအများဆုံးကုမ္ပဏီတစ်ခုလည်းဖြစ်တဲ့ဝိုင်းပြည်စီကုမ္ပဏီယာကိုမိုင်းနိုင်ငံဒီကာလအတွင်းအရှုံးပေါ်နေတဲ့ဆိုပြီးရမောင်းတွေရဲ့အခြေခံလာစာတုံးသိန်းကိုတသိန်းခွဲအထိရှော့ချလိုက်ပါတယ်ဝိုင်းပြည်စီကုမ္ပဏီအနေနဲ့လာစာထည့်ဝင်ရှော့ချတာအရင်ငွေတရားကို600ကျပ်တင်းလိုက်ပြီးရင်တစ်ခေါက်ကို ငွေကြေးနှထောင်ကနေထောင်900လောက်ပြင်ဆင်တက်မှတ်လိုက်တာပါအခြေခံလာစာထည့်ဝင်ရှော့ချခဲ့တဲ့ပေါ်အလို့ရှင်လို့ဒီမှာအငြင်းမမှုဖြစ်ရှင်းနေတော့ကုမ္ပဏီဘက်ကလို့ဒီမှာတော့ရာကိုဇူလိုင်လတရနေ့ကအလို့ထုတ်လိုက်တဲ့ပေါ်ရေမောင်းတွေကနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးကျော်တင်ဆွေကိုလက်မှုတန်ကြားခဲ့ပါတယ်။ဒါဒီလက်အောက်မှာကုမ္ပဏီနဲ့ပြည်တော်
မိုးမိုးစူးကြီးရောတိုင်ထားပါတော့နေတာကျော်လမ်းမောင်းဝင်ကြီးရောတိုင်ထားတယ်ဒါပေမဲ့ဟိုစီးရောတော့အလုံးပေါ်မှာပေါ်ပါဘူးကျွန်တော်တိုင်ထားတာတိုင်ထားချင်းနေတာဒါရင်းပေါ်လာတာပြီးတော့ဒီအမရာရောဝင်ကြီးစံတယ်ဟိုလည်းကျွန်တော်တင်ထားတာရှိတယ်ဘိုင်ဘီစီကုမ္ပဏီကနေရင်မောင်းတွေကိုအခြေခံလာစာရှော့ချလိုက်တဲ့နောက်ပိုင်းအလုပ်ထောက်ခံရတဲ့ရင်မောင်းတွေလည်းရှိသလိုအလုံးမစင်းတဲ့ရင်မောင်းတွေလည်းရှိပြီးနင်နာချင်းလောကတလားစာယူကအလွတ်ထွက်ခဲ့တဲ့ရင်မောင်းတွေလည်းရှိပါတယ်။ YBBC ကုမ္ပဏီမှာလောကလားစာရှော့ချလိုက်တာကြောင့်ဇူလိုင်လ၁ရက်နေ့မှာတချို့ရင်လိုင်းတွေမှာရင်မောင်းထုတ်ဝက်နေပါလောက်အလွတ်ထွက်တာရှိတယ်လို့ရင်မောင်းတွေကဆိုပါတယ်။ကြန့်ရှိနေတဲ့ရင်မောင်းတော်တော်များများကတော့လားစာပါဝင်တနေ့ဝင်ငွေ1000လောက်ပဲရတဲ့ပေါ့ကိုဗစ်ကာလအတွင်းလုံးလမ်းမဲ့မဖြစ်ဘူးအလုပ်ဆင်းနေရပြီမဲ့စားအုပ်နေရအခက်အခဲတွေဖြစ်နေတယ်လို့လည်းပြောပါတယ်။CNG တိုင်းမှာဆိုရင်ကားတွေများကြီးတယ်အကိုဆိုဒီနှစ်ခေါက်ပဲရှိသေးတယ်နှစ်ခေါက်နဲ့အခု CNG ထည့်ယူပါရင်300မှဖြစ်သွားတယ်အဲဒါဆိုရင်အကိုတက်ကဝင်ရဒီနေ့4000ပဲရှိရတယ်ဒါ CNG ထည့်လို့ဆိုရင်သူက2000ပို့ပေးထားတာရှိတယ်ဒီစနစ်မှာပေါ့နော်ညီဒါအဲ့ဒါကြောင့်အကို6000ပဲရတော့မှာပေါ့ဒီနေ့ဆိုရင်အဲ့လိုရှိတယ်ဒါသာတသိန်းခွင်းနဲ့ဒီနေ့အခုမောင်းတဲ့အတွက်6000ပဲရသောင်းနေနေတော့ညီလေးခုချိန်မှာအကုန်သိန်းတော့ဈေးတက်နေရတဲ့အပြင်မှာခိုးလို့ရတဲ့ပတ်စံကားကြီးမောင်းပြီးတော့အကုန်လုံးပေါင်းမဲ့ဆိုရင်လာသာလေး3သိန်းလောက်နဲ့ဆိုတော်လေးခက်ခဲဖြစ်တယ်YBBC ကုမ္ပဏီအနေနဲ့ COVID-19 ကာလအတွင်းခီးသွားလာမှုရောကြလာတာ။ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်ညွှန်ကြားချက်တွေတိုင်လိုက်နာရတာတွေကြောင့်ကုန်ကျစရိတ်ပိုများလာပြီးလုပ်ငန်းလည်ပတ်ဖို့ငွေပမာဏပြည့်မီခြင်းမရှိတဲ့အပေါ်ဝန်ထမ်းတွေရဲ့လစာနဲ့ခန်းစားခွင့်တွေကိုရှော့ချခြင်းဖြစ်တယ်လို့ကုမ္ပဏီဘက်ကထုတ်ပြန်တာပါတယ်။ဝန်ထမ်းတွေရဲ့လစာနဲ့ခန်းစားခွင့်ရှော့ချတာနဲ့ပတ်သက်လို့နှစ်နာမှုတွေပေါ့ဇူလိုင်လ၁ရက်နေ့ကအလုပ်သမားဥပဒေတိုင်းအခမ်းအနားနဲ့နင်နာကျေးပေးပြီးဖြစ်တယ်လို့လဲ YBBC ကုမ္ပဏီရဲ့ဒုတိယထွေထွေမန်နေဂျာဦးတောင်ကပြောပါတယ် YBBC ကုမ္ပဏီမှာရင်လိုင်းပေါင်း12လိုင်းရှိပြီးရင်မောင်းအင်အား1000ကျော်ရှိပါတယ်ကျွန်တော်ကစုမှုအောင်ပါပြီးခဲ့တဲ့ရက်ပိုင်းကထွက်ရှိခဲ့တဲ့လူပြိုတချင်း MTV နဲ့ပတ်သက်ပြီးရန်နာဘုံတက္ကသိုလ်ကျောင်းသားတချို့ကိုတေးသန့်ရှင်မနောကပြန်ပြီးတောင်းပန်လိုက်ပါတယ်တေးသန့်ရှင်မနောနဲ့အတူမင်းသမီးဤချောပိုပါဝင်သရုပ်ဆောင်ထားပြီးဒါရိုက်တာသူကျော်သူရိုက်ကူးထားတဲ့အဲ့ဒီသချင်းရုပ်သံဟာရတနာဘုံတက္ကသိုလ်ကျောင်းအုပ်ချုပ်ရေးအဖွဲ့ရဲ့ခွင့်ပြုချက်မရှိဘဲတက္ကသိုလ်ဝင်းအတွင်းမှာရိုက်ကူးထားတာရုပ်သံမှာသရုပ်ဆောင်ထားမှုတွေဟာရတနာဘုံတက္ကသိုလ်ကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေရဲ့ဂုဏ်သိက္ခာကိုကျဆင်းတဲ့ပုံစံမျိုးဖြစ်နေတယ်ဆိုပြီးဇူလိုင်လ၁ရက်နေ့ကတက္ကသိုလ်ကျောင်းသားတွေရဲ့သတင်းစာရှင်းလင်းပွဲမှာကျောင်းအုပ်ချုပ်ရေးတာဝန်ရှိသူတွေစီတပတ်အတွင်းတောင်းပန်ဖို့ဆိုပြီးတောင်းဆိုခဲ့ကြတာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတေးသန့်ရှင်မနောက
ตัวนี้เนี่ยดีแต่เช่นโอจิชูดูเลยเพราะฉะนั้นเจนชิมอสเจนเนี่ยสนาตะคู่เรนเนี่ยตาปงพอใหญ่กูแก่รับพี่ไปดูกูมาที่ไก่เนี่ยน่าจะเอาชีวิตไปมาพิลล์เข้าเจ้าเนี่ยฉะนั้นเราต้องการตัวจีเนี่ยเจ้าหน้าเจ้าหนูเลี้ยงเสียเสียมาเนี่ยอารมณ์คงได้ขาดที่ไก่เนี่ยน่าแก่ยังอันนู้อันนี้ต้องมาเรื่อยสูบไปรอ Facebook สามยันนามาเหตุตาทาวาเลยกูรู้Facebook ต้องมาไหนจังพบยาทากันไปเช่นโคโรนาไวรัสกุศลกับเบจ้าท่านนายงามอาเชิงต้องลาจอไปทากันยาอภิปังก้ามิโรกามินิยากว่าหาจุลัยตียันเนมารอเปลี่ยนเพื่อนกันไปเลยเยกูเวสองเนี่ยมีนภพเนี่ยวัฒนาจารย์เลี้ยงพิบยาดูเรศียามินิยากว่ากูลาเร่เผาเตอร์รีอาลงกูปูเจนเซเซขันยาไปเลยนั่นหมายเนี่ยฟงนับกูเลยไปยามาพิบีเทมารอลูไรต์ยากูต้องไปขวบีรอ ซึ่งยังงานนี้ส่วนใหญ่เนาะชอบไปขวบีในวิสิกันตั้งแต่ทารวาเลยบาร์เรียการาโอเกซายนี่เนี่ยในขั้นวิหารเปลี่ยนเพื่อนบุนักสมัครเพื่อนผู้เรียนสิบวัยลงงานวิวาท่านในงานมาโคโรนาไวรัสปีเรียนกู้สมุนไพรต้องสักคนในยาจานีบาบีถ้าจะเอาหน้าบ้านไปแล้วจะเป็นลงงานเนี่ยก็ทางต้องชินในเรื่องลุเรฮาเช่นแต่ยาตีบุยงกันเนี่ยก็ลูกเปลี่ยนลูกกันในจาบาบี ไทยในงานมาอเมริกาดูสัญญาในยารีโกเปียงเพื่อนไปแล้วฮะแต่เนี่ยไปอัตรมยามยาจานในปีเจ้าหนุ่ยกูรอบดูหนี้มาเปียงเพื่อนไปแก่บาร์เลยไทยในงานเนี่ยมาโคโรนาไวรัสกู้สักขันอธิบดีลูน่าต้องทางแต่ยาคนนั้นจะต้องยาวชีพีกู้สักขันอาเซียนยาวตีส่งแก่บาร์เลยทำไมไม่ทันสิบวันยี่ก้ารอแต่ช้าเชื่อเราอาชาในงานวิอาลงเทปูจ้าเส้นไปชีพีที่เนี่ยเทมาในงานจ้าตาคิดแต่ลายยาวเล็บแป้งหมูเชื่อเสียยากให้น้องที่จ้าเส้นไม่รู้มีอะไรทำบาร์เลยเช่
ဒီကိုမနီနေနဲ့ကိုမင်းနန်ဒီကလာအတွင်ခေးသွားလာမှုရောကြလာတာ Liverpool အသင်းဟာအခုနှစ်ဘောလုံးရာသီမှာလက်ကျန်ပွဲစဉ်9ပွဲအလိုမှာပဲချန်ပီယံဖြစ်ခဲ့ပြီးပရီးမီးယားလိဂ်သမိုင်းမှာအစောဆုံးချန်ပီယံဖြစ်ခဲ့တာပါဒုတိယနေရာကမန်စီးတီးအသင်းဟာလီဗာပူးနဲ့23မှတ်အထိကွာဟားခဲ့တာကြောင့်လက်ကျန်9ပွဲအလိုမှာလီဗာပူးကချန်ပီယံဖြစ်ခဲ့ပါတယ်လာမယ့်ရာသီမှာတော့အဲ့ဒီလိုအမှတ်တွေအများကြီးပြတ်ကျန်ပြီးတော့အလွယ်တကူချန်ပီယံမဖြစ်အောင်ကြိုးပမ်းရမှာဖြစ
ဒီကနေ့ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်တီစီကိုမနေ့နဲ့ကိုမင်းနိုင်ဒီကလာအတွင်ခေးသွားလာမှုရောကြလာတာဒါတကယ်ပဂတိပမာမှာပဲ။ TVB ရုပ်မြင့်တန်ကြားရဲ့မနေ့9နာရီသတင်းတွေကိုရှုစားခဲ့ကြတာပါရှင်။မနေ့10နာရီမှာလည်းထပ်ပြီးရရှိတဲ့သတင်းတွေကိုဖြည့်စွက်ထုတ်လွှင့်ပေးသွားပါဦးမယ်။ကျွန်မမူးမြင့်စင်ပါရှင်။အားလုံးကိုကျေးဇူးတင်ပါတယ်။